Okay, hello, Mingalaba. Dini ada episode 1, 2, 3, 4. The 5. Episode 5. Chapter 9 solution 3.ဒီအထီကိုလာပြီးတော့ကြည့်နေပြီဆိုလို့ရှိရင်เนาะအရှိက episode 1 2 3 4အကုန်လုံးကြည့်ခဲ့တယ် episode 5ထိရောက်ပြီးတော့လာကြည့်တယ်ဆိုလို့ရှိရင်ဒါသိကြတယ်ညီတို့ညီမတို့အကိုတို့မတို့ဒီလုပ်ငန်းကိုတကယ်ကိုစိတ်ဝင်စားလို့เนาะတကယ်ဒါမှမဟုတ်လဲဒီ trading ကိုအရင်ဒီ business ကိုစတင်ခြင်းလို့ဒီထိရောက်လာကြမဟုတ်ဘဲနဲ့ဒီနေရာထိရောက်လာကြအကြောင်းမရှိဘူးအဲ့တော့ဒီစာအုပ်ကကျွန်တော်တို့အရင်တန်ဖို့ရှိတယ်ကျွန်တော်ရဲ့ life saver ပဲဘာလို့ဆိုကျွန်တော်လည်း2014ပေါ့လွန်ခဲ့တဲ့9နှစ်ခွဲ10နှစ်ပေါ့ကျွန်တော်ဒီလုပ်ငန်းကိုစပြီးလေ့လာခဲ့တယ်ဒါပေမဲ့2014ကုန်တဲ့အချိန်ကြီးကျွန်တော်မှမရဘာမှမအောင်မြင်သေးဘူးဒါပေမဲ့2014ကုန်တဲ့အချိန်မှာကျွန်တော်ဒီစာအုပ်ကိုကျွန်တော်စပြီးတော့ဖတ်ခဲ့တယ်ဖတ်တဲ့အချိန်မှာကျွန်တော် motivation တွေလည်းအများကြီးရတယ်ဒီတဲကနေပြီးတော့သင်ခန်းစာတွေကျွန်တော်အများကြီးရမှာ2015ကနေစပြီးဒီစာအုပ်ကိုကျွန်တော်တစ်ခေါက်နှစ်ခေါက်ထိကျွန်တော်ဖတ်ပြီးသွားပြီ2016ကုန် sorry 2014 15 16လောက်ကြာမှကျွန်တော်ဒီလုပ်ငန်းကနေပြီးတော့ကျွန်တော်ဒီ consistent profit လို့ခေါ်တဲ့ပုံမှန်အမြတ်ငွေလေးကျွန်တော်ရခဲ့အဲ့တော့ဒီစာအုပ်ကတကယ်ဖတ်မယ်ဆိုလို့ရှိရင်ကိုယ့်အတွက်လည်းအရင်အကျိုးရှိတယ်အခုဒါဆိုလို့ရှိရင်ဒါကျွန်တော်တတိယမြောက်ဖတ်တာเนาะအဲ့တော့အကုန်လုံးအတွက်လည်းအကျိုးရှိမယ်လို့ကျွန်တော်ထင်တယ်เนาะအဲ့တော့ဒီနေ့ကဘာလဲဆိုလို့ရှိရင်ဒါ chapter 3နောက်တစ်ခုကဘာလဲဆိုတော့အခုဒီ chapter 3ကနေစပြီးနောက်ပိုင်းတွေအကုန်လုံးကတကယ်ဘယ်လိုပြောမလဲ valuable information အရင်တန်ဖိုးရှိတဲ့အချက်အလက်တွေပါတော့မှာရှေ့ပိုင်းကတော့ Dennis ဆိုတာဘယ်သူလဲဆိုတာ introduce လုပ်တယ်သူရဲ့ဘယ်သူလဲတင်နန်းသားတွေ clients တွေကဘယ်သူတွေလဲစသည်ဖြင့်နည်းနည်းပါးပါးပြောခဲ့တာဒီဘက်အပိုင်းကနေစပြီးတော့ especially chapter 4 5 6 7 8ကနေစပြီးနောက်ပိုင်းကတကယ် main တွေပဲပါတော့မှာเนาะအဲ့တော့သေချာလိုက်မှတ်ဖို့လိုတယ်နောက်ပြီးတော့ဒီနေ့ဒီ chapter ကနည်းနည်းရှိတယ်အဲ့တော့အရင်ကထပ်ပို့ပြီးတော့ကျွန်တော်အချိန်ပေးရမယ်အချိန်ပေးပြီးတော့ live ဖတ်ကြအောင်ကျွန်တော်တို့လည်းအကျိုးရှိပါတယ်เนาะကျွန်တော်တို့လည်းအရင်အကျိုးရှိတယ်အဲ့တော့ Richard Dennis ရဲ့ဆောင်ပုဒ်လေးတစ်ခုကနေစလိုက်တယ် The Turtles เนาะသူ့ကိုမေးတာပါလဲဆိုတော့ trading မှာကံတရားဘယ်လောက် percent အနေနဲ့ပါဝင်လဲတဲ့ Richard Dennis ကဘာပြောလဲဆိုလို့ရှိရင်ရေရှည်မှာဆို0 absolutely 0ကံတရားလုံးဝမပါဝင်ဘူးเนาะလူဒီလုပ်ငန်းမှာတဲ့ရေရှည်မှာအောင်မြင်လာတဲ့သူတွေထဲမှာကံကောင်းလို့အောင်မြင်လာတဲ့သူဆိုတာငါတစ်ခါမှမတွေ့ဘူးတဲ့ trade တစ်ခုနှစ်ခုဝင်လို့ profit လေးရတယ်သို့မဟုတ် loss ဖြစ်သွားတယ်ဒါကံတရားကြောင့်ဖြစ်နိုင်တယ်ဒါမဲ့ရေရှည် trade ပေါင်း10 15 20 50 100 200 500 1000 trade ရေအတွက်များလာတဲ့အမြကံပါဝင်မှုကဖြည်းဖြည်းနဲ့0ရောက်သွားတယ်ဒီမှာတခုပြောထားတာပါလဲဆိုလို့ရှိရင် trading places ဆိုတဲ့ရုပ်ရှင်ရှိတယ်1983ခုနှစ်ကထွက်လာတဲ့ကားပေါ့နော်အဲ့ဒီမှာ Eddie Murphy ဆိုတဲ့သူနဲ့ Dan ဘယ်လိုဖတ်လဲတော့မသိဘူးเนาะ Mr. Dan နဲ့ပါတဲ့ကားအဲ့ရုပ်ရှင်လေးကိုလည်းတော့ဒီမှာကြည့်ဖို့ညွှန်ထားတယ်အဲ့ဒါက Richard Dennis ရဲ့ဒီ Turtle Trading School နဲ့နည်းနည်းလေးစင်တယ်အဲ့ရုပ်ရှင်အကယ်စိတ်ဝင်စားတယ်ဆိုလို့ရှိရင်ကိုအားရချိန်ကြလို့ရှိရင် online မှာနည်းနည်းပါးပါးရှာကြည့်ပေါ့ရှာပြီးတော့ download လုပ်ပြီးတော့ကြည့်လို့ရရင် trading places အဲ့ရုပ်ရှင်ထဲမှာဘာဖြစ်လဲဆိုတော့သူပြောပြတာအဲ့တော့ကိုရုပ်ရှင်ကြည့်မယ်ဆိုလို့ရှိရင်သိပါလိမ့်မယ်ဒီကဆက်ကြည့်လိုက်မယ်နော် Mike Carr ဆိုတာလဲဘယ်သူလဲ Dennis ရဲ့ student နဲ့တယောက်ပဲနောက် third student ကဘယ်သူလဲ Mike Shannon ဆိုတာ Dennis ရဲ့ third student Dennis was about to become the new Willy Wonka he was about to let people into his factory you know there were risks for him သူတို့အန်ဒီရှိတယ် risk တွေရှိတယ်ဘာဖြစ်လို့လဲသိကြတာပေါ့trading background မရှိတဲ့သူပညာမတတ်တဲ့သူတွေတော့ဘာမှမသိတဲ့သူတွေအစားလို့ security guard တွေပါတယ် air force ကပြီးတဲ့သူတွေပါတယ် geology ကပြီးတဲ့သူတွေပါတယ်တရားကိုတရားစအလုံးမရှိတဲ့သူတွေကိုသူကခေါ်ပြီးတော့ training ပေးမှာဆိုတော့သူ့အတွက်ပြီးရင်အဲ့ဒီလူတွေကိုသူ့ပတ်စံကြီးပေးပြီး trade လုပ်ခိုင်းမှာဆိုတော့သူ့အတွက် risk တွေရှိတာပေါ့သူ့ student တွေကเนาะသူ့အကောင့်ကိုပြောင်းလဲလုပ်နိုင်တယ်ဒါမှမဟုတ်သူ့ရဲ့မဟာလျှို့ဝှက်ချက်တွေကိုလည်းခိုးသွားနိုင်တယ်เนาะဒါပေမဲ့သူဘာပြောလဲ some people tell you no but I think trading is transferable သူကလုံးဝယုံကြည်တယ် trading ဆိုတာသင်ပေးလို့ရတယ်ကိုယ့်ရဲ့အုံနောက်ရဲ့ knowledge တွေသူများကိုသင်ပေးလို့ရတယ် seems to be very clear that it's transferable no mysteries သူပြောတာပါလေဒီလုပ်ငန်းမှာလျှို့ဝှက်ချက်ဆိုတာမရှိဘူးငါရဲ့ trading နီးလန်းတွေကလျှို့ဝှက်ထားပြီးတော့လူတွေမသိနိုင်တဲ့လျှို့ဝှက်ချက်တွေတစ်ခုမှမရှိဘူးလေအဲ့လိုလျှို့ဝှက်ချက်တွေမရှိတဲ့အတွက်ကြောင့်ငါလူတွေကိုသင်ပေးလို့ရနိုင်တယ်ဒီဟာလေးကိုသူပြောတယ် Jim Melnick was the most extreme and inventive he was an overweight no working class guy from Boston who was living over a saloon เนาะသူဆိုလို့ရှိရင်ဒါဒီ salon နားမှာနေနေတာအင်ဂျီယာမဲ့လားတောင်မသိဘူးเนาะအဲ့ဒါ Boston ဆိုတဲ့ဒီမြို့လေးမှာဒီ Jim Melnick ဆိုတဲ့သူကြီးဆိုလို့ရှိရင် living over a saloon အဲ့နားမှာ beauty salon လေးတစ်ခုရှိတယ်အဲ့နားတစ်ဝက်မှာကျင်လည်နေတဲ့သူတွေက Chicago ရဲ့စင်ကြေပုံရက်ကွက်နာက
ဒီစလုံးလေးတစ်ခုနားမှာပေါ့နော်ကျင်လည်နေတဲ့သူတယောက် Dennis who was loaded with millions dollar သန်းနဲ့ချီပြီးရှိတယ်ပြီးတော့ power ပတ်သက်ရှိတဲ့ကြောင့် power လည်းရှိတယ်အဲ့လိုမျိုးလမ်းပြရသူတယောက်ကိုသူခေါ်လိုက်တယ်ခေါ်ပြီးတော့ give him an opportunity to start a new life ဘဝအသစ်စတင်ဖို့အတွက်သူအခွင့်အရေးပေးခဲ့ The story of Melnick is pure rags to riches ဆိုတာလုံးဝဆင်းရဲသားနဲ့တထေးသားတယောက်ဖြစ်အောင်ပြုလုပ်နိုင်တဲ့ story တစ်ခုဖြစ်ခဲ့တယ် How did he know that getting that close to Dennis could lead to something နောက်တစ်ယောက်ဘူးလေ Mike Shannon ဆိုတာ तू ကပါလေအရင်တော့ရုပ်ရှင်မင်းသားအသက်16နှစ်မှာကြောင်းထွက်ခဲ့တယ်နောက်ဆုံးတော့ Dennis ရဲ့သတင်းစာတွေက Dennis ရဲ့ကြော်ညာကိုတွေ့ပြီးတော့ရောက်လာတယ် Jim DeMaria နော် Jim DeMaria ပါ DeMaria remembers that every now and then there would be 1,000 lot နော် trade လုပ်လို့ရှိရင်တချို့ဟာတွေက lot တွေနဲ့ trade လုပ်တာရှိတယ် forex မှာဆိုလို့ရှိရင် lots တွေနဲ့ trade လုပ်တယ်နော် Finally he said who is this client with the enormous orders သူကကြည့်နေတာပေါ့နော် trade လုပ်လို့ရှိရင်အဲ့လို order တွေအများကြီးဘယ်သူတင်နေရလဲပေါ့ပတ်စံတွေအများများတာပေါ့ lot တွေအများများအဲ့ဒီမှာလူတွေပြောနေကြတာ rich dentist ဆိုတော့သူထင်တာက rich ဆိုချမ်းသာတဲ့သွားဆရာဝန်တယောက်လို့ထင်တယ်ဒါပေမဲ့နောက်ပိုင်းမှာသူသိတာပါလဲဆိုလို့ရှိရင် Richard Dennis ဆိုတော့သူသိတယ်သူထင်တာ Richard Dennis ကို rich dentist ဆိုပြီးတွေးနေတယ်ပေါ့ Dennis ကအဲ့လိုလူတွေ recruit လုပ်တဲ့နေရာမှာနော် doorman လို့ခေါ်တဲ့ဒီတကားဆောင်တွေ was not and floor traders ဒီလိုမျိုးနောက်က background မရှိတဲ့သူတွေပဲသူရှာနေတာမဟုတ်ဘူးသူ recruit လုပ်တဲ့နေရာမှာဘယ်သူတွေလဲပါလဲဆို Harvard MBA ပြီးတဲ့သူတွေလည်းပါတယ်တကယ်လုံးဝအရန် highly educated တွေလည်းပါတယ် Michael Cavallo ဆိုလို့ရှိရင်သူကပါလေ Harvard ကနေ master ဘွဲ့ရထားတဲ့သူတွေနောက်ဘယ်သူလဲ US Air Force ကသူတွေနော် Earl Kiefer သူဆိုလို့ရှိရင်လည်းUS Air Force ကသူတွေပါတယ်နောက် Liz Cheval သူဆိုလို့ရှိရင် female မိန်းကလေးနော်ယောက်ျားတွေပဲမဟုတ်ဘူးမိန်းကလေးတွေလည်းပါတယ်အဲ့ဒီချိန်တုန်းကဆိုလို့ရှိရင် she was actively considering a career in filmmaking နော်ဒီရုပ်ရှင်ထုတ်လုပ်ရေးမှာသူပါဝင်မဲ့အချိန်မှာသူသတင်းစာတွေ့ပြီးဒီကြော်ညာတွေ့ပြီးရောက်လာ Jeff Gordon ဆိုလို့ရှိရင် she was an attorney small business owner နော်ကိုယ်ပိုင်လုပ်ငန်းလေးစနေတာ just happened to be thumbing through the newspaper and saw the ad နော်ဒီလိုပဲကြော်ညာတွေ့ပြီးရောက်လာတယ် Now George Svoboda နော်ဒါဆိုလို့ရှိရင်လည်းသူ့ရဲ့ဒီလူတွေ recruit တဲ့သူတွေတယောက်သူဆိုလို့ရှိရင် he was the master blackjack player နော်ဒီ blackjack ဘာခေါ်လဲ blackjack 21ပေါ့21ကို professional ဆော့တဲ့သူအဲ့လိုလူမျိုးတွေလည်းပါတယ် Now Tom Shanks handsome ရုပ်ချောတယ် dark hair အမဲအောင်တယ် and smooth with the ladies နော်ဆော်လေးနေဆိုအဆင်ပြေတယ် Shanks was working as a computer programmer နော် computer programmer တယောက်နောက်သူရှိလဲ Mike Carr Jerry Parker ဆိုရှေ့မှာလည်းပါခဲ့တယ်နော်ဒီလူတွေပါတယ်အဲ့တော့ Turtles ကဘာရမှာလဲဆို would get 15% of the profits as salary after they completed a short training period and then a trial trading period သူတို့ Dennis ရဲ့ပတ်စံကို trade လုပ်ရမယ်မြတ်လို့ရှိရင်100မှာဆိုလို့ရှိရင်15ချက်သူတို့ရမယ် salary အဖြစ်မမြတ်တော့ဘာမရောက်တယ်တွေ့နော် All potential students were told that they would have to relocate to Chicago အဲ့တော့ဘယ်မှာပဲရှိတယ်ပါစေ Chicago လာမယ် Chicago မှာပဲ trading လုပ်ကြမှာ Prospective students at this stage of the process were asked for their college entrance exam scores အဲ့ဒီအများကြီးတရားမှာသူရွေးထုတ်တဲ့သူတွေဒီတရားမှာချို့တွေဆိုလို့ရှိရင်တကယ်လာတာရှိတဲ့သူတွေဆိုလို့ရှိရင် college entrance အတွက်เนาะဒီတက္ကသိုလ်ဝန်ထမ်းရဲ့ exam score တွေတောင်းတယ်ဒီနေရာမှာဒီဟာလေးကိုကျွန်တော်တို့အချိန်လေးနည်းနည်းပေးပြီးတော့ကျွန်တော်ပြောတော့ candidates တွေကဒီအောင်လာလျှောက်တဲ့နေရာမှာ true or false question 63ခုကိုသူတို့ဖြေရတယ်เนาะစကြည့်ခြင်းဆိုလို့ရှိရင်လွယ်တရားထင်ရတယ်ဒါပေမဲ့တချို့မေးခွန်းတွေကနည်းနည်း tricky လျှို့ဝှက်ချက်လေးလှည့်သားထားတာလေးပါเนาะအဲ့ဒီ true or false 63ခုလုံးတော့ဒီစာအုပ်ထဲမှာသူမပြောပြထားဘူး true or false question သူ19ခုပြထားတယ်အဲ့ဒါလေးတွေကိုအကယ်၍ညီတို့ညီမတို့အကိုတို့မှာတော့စိတ်ဝင်စားတယ်ဆိုရင်ကျွန်တော်တို့ comment မှာ 1 t ပေါ့2 false ပေါ့3 true ပေါ့ tf အဲ့လေးတွေဖြည့်ပေးလို့ရတယ်ကျွန်တော်လာကြည့်ပေးမယ်ကြည့်ပြီးလို့ကျွန်တော်ထင်တဲ့ဟာလေးတွေလည်းကျွန်တော်နောက်ထပ်အချိန်ရလို့ရှိရင် video တစ်ခုလုပ်မယ်ပြီးတော့ကျွန်တော်ပြောပြနံပါတ်1ကပါလဲ trade long or short but not both market တစ်ခုမှာဝယ်ခြင်းဝယ်ပါရောင်းခြင်းရောင်းပါဒါပေမဲ့တစ်ချိန်တည်းမှာနှစ်ခုလုံးမလုပ်ပါနဲ့တဲ့ true လား false လားဖြေပါ trade the same number of contracts in all markets နော်ဘယ် market မှာပဲဖြစ်ဖြစ်
contract နာမကို position ပေါ့နော်ကိုကဘယ်လောက်ဖို့ဝယ်မလဲရောင်းမလဲအဲ့ဒီအတိုင်း market တိုင်းမှာအဲ့ဒီအတိုင်း trade လုပ်ပါတဲ့ number 3เนาะအဲ့ဒါလေ true or false ဖြေပေးပါစိတ်ဝင်စားရပေါ့เนาะ if you have $100,000 to risk ကိုမှာဒေါ်လာ1000ဆိုဒေါ်လာ1000 capital ရှိတယ်ဆိုလို့ရှိရင် trade တစ်ခုဝင်တိုင်း you should risk ကျွန်တော်တို့ဒေါ်လာ2000ခွဲ risk လုပ်ရမယ်တဲ့ဒေါ်လာ1000ရှိမယ်ဆိုရင် trade တစ်ခုဝင်တိုင်းဒေါ်လာ2000ခွဲ risk လုပ်ရမယ် true or false ဖြေပါ when you enter you should know where to exit if a loss occur market ထဲကိုဝယ်တာပဲဖြစ်ဖြစ်ရောင်းတာပဲဖြစ် market ထဲကိုဝင်လိုက်ပြီဆိုလို့ရှိရင်ဒါမြတ်တဲ့ trade လည်းဖြစ်နိုင်တယ်ရှုံးတဲ့ trade လည်းဖြစ်နိုင်တယ်အကယ်၍ရှုံးခဲ့သည်ရှိတော့ဘလောက်ရှုံးလို့ရှိရင် market ထဲကထွက်မလဲဆိုတာတဲ့ကျွန်တော်တို့သိဖို့လိုတယ်တဲ့မှန်သလားမှားသလား you can never go broke taking profits ဆိုကြပါစို့ကျွန်တော်ဝယ်လိုက်တယ်ဈေးလေးနဲ့တက်တယ် profit လေးနဲ့ရတယ်ချက်ချင်းရောင်းလိုက်တယ်နောက်တစ် trade တစ်ခုဝင်တယ် profit လေးနဲ့ရတယ် profit လေးကိုယူလိုက်တယ်အဲ့ဒီလိုလုပ်နေခြင်းအပြင်ကျွန်တော်တို့ဘယ်တော့မှဒီလုပ်ငန်းမှာမဆုံးရှုံးနိုင်ဘူးတဲ့ဒီလုပ်ငန်းမှာကျွန်တော်တို့မကြရှုံးနိုင်ဘူးပေါ့နော် profit လေးရလိုက်ယူလိုက် profit ရယူပုံမှန်တိုင်းလုပ်မယ်ဆိုလို့ရှိရင်ဒီလုပ်ငန်းမှာမဆုံးရှုံးနိုင်ဘူးတဲ့ true or false the majority of traders are always wrong နော် traders တွေတော်တော်များများကနော်အများစုကအများမှားနေတယ်တဲ့ true or false average profits should be about 3 or 4 times of average losses ကျွန်တော် trade ပေါင်းအခု100လုံးမယ်ဆိုကြပါစို့အခု90နိုင်တယ်အခု90ရှုံးတယ်90ရှုံးလို့ရှိရင်တခုက average ရှုံးတာ average loss ကဒေါ်လာ100လောက်ရှုံးတယ်အဲ့ဒါဆိုလို့ရှိရင် average profit ကျန်တဲ့နိုင်တဲ့90ကရှုံးတဲ့ amount ထက်3ဆ4ဆပိုများရမယ်တဲ့နော်အကယ်၍မသိဘူးဆိုလို့ရှိရင်လည်းမှတ်ကြည့်ပါနော် true or false a trader should be willing to let profits turn into losses trader တယောက်ဟာသူရပြီးသားအမြတ်တွေဟာအရှုံးကိုဖြစ်သွားမယ်ဆိုလို့ရှိရင်လည်းလက်ခံနိုင်ရမယ်နော်ဒီဟာကိုလက်ခံနိုင်ရမယ် a very high percentage of trades should be profits percentage က profit နဲ့ loss မှာ trade ပေါင်းအခု100လုံးမယ်အနည်းဆုံး60 80 80 90က trade တွေကနိုင်တဲ့ trade တွေ profit ရတဲ့ trade တွေဖြစ်ရမယ်တဲ့ true or false ဖြေပါ needing and wanting money are good motivators to good trading ကျွန်တော်ရေရှည်မှာ trading လုပ်တဲ့အချိန်မှာပတ်စံလိုအပ်ခြင်းပတ်စံကိုအမြဲတမ်းလိုချင်နေခြင်းဟာကိုယ့်အတွက် motivation တစ်ခုပဲတဲ့ဟုတ်သလားမဟုတ်ဘူးလားဖြေပါ one's natural inclinations are a good guide to decision making in trading natural inclination ဆိုတာသူ့တဘာဝလျောက်ဈေးတက်မှာငါထင်နေတယ်เนาะသူ့ရဲ့ natural instinct ပေါ့အဲ့ဒါတွေကတဲ့ trading လုပ်တဲ့နေရာမှာ decision ချတဲ့နေရာမှာသူတို့ကကောင်းတဲ့ guide တွေဖြစ်တယ်တဲ့ luck is an ingredient in successful trading over the long run ရေရှည်မှာအောင်မြင်မှုအတွက်ကံကောင်းမှုလိုတယ်တဲ့ it is good to follow hunches in trading hunches ဆိုတာဘာလဲမသိဘူးကြိုက်သိရသူရှိရဆိုလို့ရှိရင်ကျွန်တော် dictionary မှာရှာပြီးပြောပြပါဦး hunch ဆိုတာဘာလဲမသိဘူးเนาะ number 14ကဘာလဲဆိုတော့ trends are not likely to persist trends ဆိုတာ up trend ရှိတယ် down trend ရှိတယ်ဟုတ်တယ်မလား trend တွေကအမြင် are not likely to persist အမြဲတမ်းသူ့အဲ့ဒီအတိုင်းဆက်လက်ရှင်သန်နေဖို့သိမဖြစ်ဘူးပေါ့နော် it is good to average down when buying ကျွန်တော်တို့ဝယ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ average down လုပ်ဖို့လိုတယ်တဲ့ average down လုပ်တယ်ဆိုတော့ကျွန်တော်ဘယ်လိုပြောပြရမလဲတေချာမရှင်းပြတယ်မမလိုကြီးမရှင်းပြတယ်ဘူးအဲ့တော့အဖြေတစ်ခါတန်းပြောလိုက်ရင်တော့နားလဲသွားလိမ့်မယ်ဆိုကြပါစို့ကျွန်တော်တို့ရွှေဝယ်မယ်ရွှေဆိုလို့ရှိရင်ကိုကလက်ထဲမှာထားပါတော့ဥပမာပေါ့နော်တစ်လောက်ကို300ရှိတယ်300ပေါ့အဲ့တော့ရွှေဈေးတက်လို့ရှိရင်လည်း300ကိုရွှေဝယ်တယ်ရွှေဈေးကျလို့ရှိရင်လည်း300ကိုရွှေလာစဉ်300ကို300ဆိုဝယ်နေတာအဲ့ဒါပါဆို average down လုပ်တာဘယ်အချိန်မှာလုပ်လို့ဆို trading မှာ average down မလုပ်သင့်ဘူးလို့ထင်တယ် average down ဘယ်လိုအချိန်မှာလုပ်တယ်လဲဆို investing လို့ခေါ်တယ်ရေရှည် long run မှာကျွန်တော်တို့ပစ္စည်းတစ်ခုခုမှာတော့ company stock တစ်ခုမှာရင်းနှီးမြှုပ်နှံတယ်ဆိုလို့ရှိရင် average down လုပ်တာမှန်တယ် PES နော်အဲ့တော့ average down လို့ဆိုအဲ့ဒါကိုပြောတာကိုမှဆိုကြပါစို့နော်
company stock တစ်ခုရှိတယ် Apple ပဲဖြစ်ဖြစ် Google ပဲ stock share တစ်စောင်ကကျွန်တော်တို့လစဉ်ဒေါ်လာ100စုပဲကြည့်လိုက်တယ်လကုန်တော့ကြည့်လိုက်တယ်ကုမ္ပဏီရဲ့ stock ကဒေါ်လာ90 okay ဆိုလို့ဒေါ်လာ90ကိုဒေါ်လာ100ဘူးတစ်ထည့်မယ်အကယ်၍ကုမ္ပဏီရဲ့ stock ကဒေါ်လာ90ရတယ်မတက်ဘဲနဲ့ထက်ကျတယ်ဒေါ်လာ50အထိကျသွားတယ်ဆိုလို့ကျွန်တော်နှစ်ဆောင်ဝယ်ခွင့်ရှိတယ်50ကနေဒေါ်လာ20အထိထက်ကျတယ်ကျွန်တော်9ဆောင်ဝယ်ခွင့်ရှိတယ်ဟုတ်တယ်မလားအဲ့တော့လစဉ် average down လုပ်တယ်ဆိုတာကိုက fixed amount of money ကိုလစဉ်လတိုင်းအဲ့ဒီထဲမှာသွားပြီးတော့ invest လုပ်နေတယ်ဆိုတာ average down လို့ခေါ်တယ် trading မှာ average down ကကျွန်တော်တို့ဆိုမလုပ်နော် A trader learns more from his losses than his profits လူတစ်ယောက်က trade တစ်ခုဝင်လိုက်လို့ရှိရင်တဲ့ profit ရရင် loss ရရင်ဒါပေမဲ့ trader တစ်ယောက်အနေနဲ့သူဘယ်အချိန်မှာပိုပြီးသင်ယူမိလဲဆိုလို့ရှိရင် loss ဖြစ်တဲ့ trade တွေရှုံးတဲ့ trade တွေကနေပြီးတော့သူသင်ခန်းစာတွေပို့ရတယ်တဲ့ Others opinion of the markets are good to follow ကျွန်တော်တို့ market ထဲမှာအဝယ်အရောင်းလုပ်မယ်ဆိုလို့ရှိရင်တခြားသူတွေကဈေးတက်မယ်ထင်လားကျမယ်ထင်သလားအဲ့ဒါတွေကိုကျွန်တော်တို့လိုက်နားထောင်ဖို့လိုတယ်တဲ့ Buying dips and selling rallies is a good strategy နော် Buying dips this is a dip selling rallies ဒီလိုမျိုးနေရာတွေက rally လို့ခေါ်တာအဲ့ဒါ dip ဆိုတာဒီလိုနေရာမျိုးတွေ Buying dips ဒီလိုနေရာမျိုးမှာဝယ်တဲ့ rally ဒီလိုမျိုးနေရာတိုင်းမှာဆိုလို့ရှိရင်ရောင်းတဲ့ is a good strategy တဲ့ဟုတ်သလားIt is important to take profits most of the time အဲ့တော့များသောအားဖြင့် trade တစ်ခုဝင်လို့ရှိရင် profit ရလို့ရှိရင်တစ်ခါထွက်လိုက်တော့တဲ့ market ထဲအချိန်တော်တော်များများ profit ရပြီဆိုတာနဲ့ market ထဲထွက်တော့เนาะအဲ့တော့အဲ့ဒါလေးတွေအကယ်၍စိတ်ဝင်စားတယ်ဆိုလို့ရှိရင် comment မှာ 1T 2F စသည်ဖြင့်ဖြည့်ပေးထားလို့ရတယ်ကျွန်တော်အားလို့ရှိရင်ဒီ question 19ခုကိုကျွန်တော်အမြင်လေးကိုကျွန်တော် video တက် turtle training နဲ့ master နဲ့ video လေးတက်တစ်ခုလုပ်ပြီးတော့ဆွေးနွေးကြတာပေါ့เนาะနောက်တခြားမေးခွန်းတွေလည်းရှိသေးတယ်မေးခွန်းတွေเนาะစာအုပ်ဘာစာအုပ်ကြိုက်လဲတော့ဘာမှမဟုတ်ဘူး interview ပေါ့เนาะပုံမှန်နေ interview ပဲအဲ့မှာ the answer to the fourth essay question number 4ဒီမှာ name a risky thing you have done and why မင်းဘဝမှာအနေအရင်များတဲ့အလုပ်တစ်ခုမလုပ်ဘူးလားလုပ်ခဲ့တယ်ဆိုလို့ရှိရင်အဲ့ဒါဘာလဲငါတို့ပြောပြဘာဖြစ်လို့လုပ်ခဲ့တာလဲဆိုတော့လည်းပြောပြအဲ့ဒီမှာလူတစ်ယောက်ကဆိုလဲသူ student တစ်ယောက်က who drove an hour to a basketball game တစ်ခုကိုသူတနာရီကြာသူကားမောင်းပြီးသွားခဲ့တယ် without having a ticket to someone who drove around Saudi Arabia without having a ticket သူ့လက်ထဲမှာ ticket မရှိဘူး basketball game ကိုသွားဒါပေမဲ့သူလက်မှတ်လည်းမဝယ်ရသေးဘူးလက်မှတ်လည်းမရှိတော့ဘူးလက်မှတ်လည်းမရှိဘူးလက်မှတ်မရှိဘဲနဲ့ basketball game ကိုတနာရီကြာသွားတယ်ပေါ့နော်အဲ့ဒီလူနဲ့နောက်တစ်ယောက်ကပါလဲဆိုလို့ရှိရင် someone who drove around Saudi Arabia for several months with whiskey in his car trunk Saudi Arabia ဆိုတာကျွန်တော်ထင်တယ်အဲ့ဒီမှာ whiskey လုံးဝတောက်လို့မရတောက်ရင်ပြစ်တယ်အရန်ကြီးတယ်နော်အဲ့တော့နောက်တစ်ယောက်ကသူ့ရဲ့ risky thing ကပါလဲဆို Saudi Arabia မှာလာပေါင်းတော်များများသူ့ရဲ့ကားနောက်ဖုံးထဲမှာ whiskey ပလင်းထည့်ပြီးတော့ကားမောင်းနေတဲ့သူအဲ့တော့လူနှစ်ယောက်အကြောင်းပြောပြထားတယ်ဒီမှာတစ်ယောက်ကပါလဲ basketball game တနားကြီးကြာလက်သွားတယ်သူ့မှာ ticket မရှိဘူးအဲ့တော့ဟိုရောက်လို့မဝင်ရရင်ဘယ်လိုလုပ်မလဲဟုတ်တယ်မလား ticket မရှိမဝင်ရအောင်လေအဲ့ဒီလူနဲ့နောက်တစ်ယောက်ကကားနောက်ဖုံးထဲမှာ whiskey ပလင်းထည့်ပြီးတော့ Saudi Arabia လိုနိုင်ငံမျိုးမှာလာပေါင်းများစွာသွားနေတဲ့သူအဲ့နှစ်ယောက်လုံးကတကယ်တော့ risky အဲ့တော့ဒီနှစ်ယောက်ကိုဒီမှာဖော်ပြထားတယ်not exactly something you should be doing in that part of the world ဒီလို Saudi Arabia ဆိုဒီလိုနေရာမျိုးမှာအဲ့လိုမျိုးမလုပ်သင့်ဘူး the person without the basketball ticket was hired ဒီနှစ်ယောက်မှာဘယ်သူ့ကိုခန့်လိုက်လဲဆိုလို့ရှိရင် basketball ticket မပါဘဲနဲ့ basketball game ကိုတနာရီကားမောင်းသွားတဲ့သူကအလုပ်ရပါတယ် but the person who took the risk for the sake of risk taking was not အဲ့တော့ဒီမေးခွန်းကဘာဖြစ်လို့ဒီလိုမေးလဲဆိုတော့လူတွေကိုမေးတယ်မင်းတို့ risk ယူတယ်ဆိုတာဒီမှာသိချင်တာနော် risk ယူတယ်ဆိုတာတစ်ဖက်မှာ reward တစ်ခုခုရနိုင်မှုရှိမှအဲ့ဒီ risk ကိုကျွန်တော်တို့ယူမှာ risk တစ်ခုကိုယူလိုက်တယ်ဘာဖြစ်လို့ယူတာလဲမသိဘူးငါ risk ယူကျွန်တော်ယူလိုက်တာအဲ့လိုဆိုအဲ့ဒီ risk ကိုမယူသင့်ဘူးဆိုတာပြောနေSaudi Arabia လိုနိုင်ငံမျိုးမှာမိလို့ရှိရင်ထောင်ဒဏ်ဘယ်လောက်လဲတေတံလားပါလားကျွန်တော်မသိဘူးမိလို့ရှိရင်ထားပါတော့တေတံပဲထားအောင်တေတံချနိုင်တဲ့နေရာမှာမိဝိုင်းဘယ်လိုလုပ်မလဲဟုတ်တယ်မလားကိုယ့်အတွက်ဘာအကျိုးမှမရှိဘူးအရက်တော့လည်းလူထွက်လည်းအကျိုးမရှိဘူး right အဲ့ဒီလိုနေရာမျိုးမှာဘာဖြစ်လို့ risk ယူရလဲတစ်ဖက်မှာဒီ risk ကိုယူလိုက်ခြင်းအပြင်တစ်ဖက်မှာ reward လို့ခေါ်တဲ့ရပိုင်ခွင့်တစ်ခုရှိတယ်ဆိုရင်အဲ့ risk ကိုယူသင့်တယ်ဒီ risk ကိုယူလိုက်ခြင်းအပြင်ကိုယ့်အတွက်ဆုံးရှုံးမှုပဲရှိပဲတစ်ဖက်မှာဘာ reward မှမရဘူးဆိုလို့ရှိရင်မယူသင့်ဘူးဆိုတာဒီ essay လေးဒီစာကြောင်းလေးကပြောပြတယ်နော် The interview of your life
no interview လာပြီအဲ့ဒီ candidates who passed the test were then asked the interview in person at CNE Commodities office during the Chicago winter the interview မှာ Richard Dennis ကို William Eckhart ကိုနှစ်ယောက်လုံးက interview ကိုသူတို့ကိုယ်တိုင်မေးခဲ့တယ်အဲ့မှာတော့ Dennis နဲ့ Shannon နဲ့ကတူနေတာတစ်ခုရှိတယ်ဘာလဲဆိုတော့သူတို့ငယ်ငယ်တည်းကဒီ board game လေးတစ်ခု risk လို့ခေါ်တဲ့ board game လေးတစ်ခုကိုအဲ့သူတို့ကစားဘူးတယ်ကျွန်တော်လည်းတင်ပါရှိတယ် risk နော်ဒီတရားလေး risk global domination ဆိုတဲ့ဟိုပါလေးgame လေးစိတ်ဝင်စားဖို့ကောင်းစောင့်ကြည့်လို့ရတယ်online မှာလည်းစောင့်လို့ရတယ်ဒါတော့အဲ့ဒီ game အကြောင်းကိုရှင်းပြထား trading နဲ့တော်တော်လေးစင်တယ်ဒါပါလဘူးနာမည်ပါ Rabar ဒီလူတွေနော် at one point Dennis asked a tricky question Dennis ကလည်းမေးခွန်းတစ်ခုမေးတယ် what if you get bounced off of the same long trade 5 times in a row ဆိုကြပါစို့ကျွန်တော်ဒီလိုနေရာမျိုးမှာဟိုကြာဒီနေရာမှာဝယ်လိုက်ပြီကျွန်တော်တို့ဝယ်တဲ့အချိန်မှာဈေးမတက်ဘဲနဲ့ဖုံးဆိုကိုယ့်ရဲ့ stop loss ကိုလာထိတယ်နောက်တစ်ခေါက်ထပ်ဝယ်တယ်ဖုံးဆိုကိုယ့်ရဲ့ stop loss ကိုလာထိတယ်နောက်တစ်ခေါက်ထပ်ဝယ်တယ်ဖုံးဆိုကိုယ့်ရဲ့ stop loss ကိုလာထိတယ်အဲ့လိုမျိုး၅ခေါက်ဇက်တိုက်ဖြစ်မယ်ဆိုလို့ရှိရင်6ခေါက်မြောက်မှာမင်းအဲ့ဒီ trade ကိုဝယ်အောင်မလားတဲ့ Rabar ဘာဖြစ်လဲ was cocksure if it goes up again I will buy it အကယ်၍အဲ့ okay 6ခေါက်မြောက်မှာ stop loss ကိုထိပြီးအကယ်၍ဈေးထက်တက်လို့ရှိရင်ငါတော့ထပ်ဝယ်အောင်ပါတဲ့လူနေရာမျိုးပါအဲ့တော့မင်းကလေးတွေကလည်းနည်းနည်းစမ်းတယ်တော့ trading ကိုတကယ်အဝိုင်းမှာပါလိမ့်မယ်နော်အဝိုင်းမှာသူ့ရဲ့ဒီ strategy မှာဒီဟာတွေရဲ့အဖြစ်ဖြည်းဖြည်းစီပါလာပါလိမ့်မယ် Kiefer later learned that one of the things Dennis was looking for was the ability to suspend your belief in reality ကိုကျွန်တော်တို့ခဏမေ့ထားဖို့လိုတယ် trading လုပ်တဲ့အချိန်မှာကျွန်တော်တို့ဒီနေ့ trade တစ်ခုဝင်လိုက်တယ်ဒေါ်လာ200ရှုံးသွားဒေါ်လာ300ရှုံးသွားတယ်ဟာပါတော့ဒါဟိုကျွန်တော်အနေနဲ့ပေါ့နော်တကယ် Dennis အနေနဲ့ဆိုလို့ရှိရင်တော့ဒီနေ့ trade တစ်ခုလုပ်လိုက်ဒေါ်လာ5သိန်းရှုံးသွားတယ်ဒေါ်လာ1သန်းရှုံးသွားတယ်စသည်ဖြင့်အဲ့ဒါ reality အဲ့ဒီ reality ကိုခဏမေ့ထားလို့ suspend လုပ်ထားတော့ကျွန်တော်တို့ဒီ trader တယောက်ဒီတရက်ဘယ်လောက်% ရှုံးသွားတယ်လို့မတွေးရဘူးတရက်ဘယ်လောက်R multiples နော်တရက်ဘယ်လောက် R multiples ရှုံးသွားတယ်လို့အများတွေးယူပါတယ်Eckhart was signaling that the trading strategy relied upon the idea that if you were tossing dice, a string of 6 sixes in a row happens more often than people know or expect. ဘာပြောလဲဒီနေရာမှာကျွန်တော်တို့အန်စာလုံးတစ်ခုကိုပြစ်မယ်ဆိုလို့ရှိရင်နံပါတ်6ကြိမ်ကြာဇက်တိုက်ကြာတာဟာတဲ့လူတွေထင်တဲ့ပိုကြာတယ်ဆိုတာကိုသူတို့ဒီမှာပြောပြတယ်နောက်ထပ် student တယောက်ကပါလဲ Michael Vallo ဆိုလို့ရှိရင် तू ကဒီ interview ကသူ့အတွက်အရန်ကောင်းတယ်တဲ့ तू ဒီ interview ကိုငါဖြေခဲ့တယ်ငါလို့ရတာမြတာငါကူးပစိုက်ဘူးဒါပေမဲ့သူတို့တယောက်နဲ့ဒီ interview မှာစကားပြောခဲ့ရတယ် this great conversation they were incredibly intelligent အဲ့လိုနဲ့စကားပြောခွင့်ရတဲ့အတွက်ကြောင့်ငါကြည်နေတယ်သူ့မေးတယ်တဲ့ how much he knew about the markets နော်ဒီ market အကြောင်းဘယ်လောက်သိလဲဆိုတော့ on a scale of 0 to 100 0ကနေ100 300ကနေ100အတွင်းမှာဆိုမင်း market အကြောင်းဘယ်လောက်သိလဲဆိုငါတော့60လို့ဖြေလိုက်တယ်တဲ့ Dennis liked to tell the story that he had asked this question of everybody that Curtis Faith had replied 99 Curtis Faith ဆိုတာနောက်ပိုင်းမှာDennis တွေက top student တယောက်ပဲ Dennis ကမေးတယ်မင်း market အကြောင်း300ကနေ100မှာဘယ်လောက်သိလဲဆိုတော့ Curtis Faith က99လို့ပြောတယ်နောက်တစ်ယောက် Liz Cheval ဆိုတဲ့ကောင်မလေးခုနအရှိရပြောတယ်သူကကျတော့ဘယ်လောက်ဖြစ်လဲဆိုတော့ 1% လို့ပြောတယ်တစ်ယောက်က1လို့ပြောတယ်တစ်ယောက်က99လို့ပြောတယ်သူနှစ်ယောက်လုံးကိုသူ hired both of them နဲ့ငါနှစ်ယောက်လုံးကိုငါ hire လုပ်လိုက်တယ်ငါသူတို့အတွေးခေါ်ဘာကြောင့်တစ်ယောက်က1ပြောတယ်တစ်ယောက်က99ပြောတယ်ဆိုတော့ငါသိကျင်တဲ့အတွက်ကြောင့်ငါရဲ့ training ကိုငါနှစ်ယောက်လုံးကိုငါခေါ်လိုက်တယ်တဲ့Richard Dennis was renowned as a technical trader နော် trading မှာ fundamental trader ရှိတယ် technical trader ရှိတယ်ကျွန်တော်လည်း technical trader ပဲ fundamentals ဆိုတာ news တွေကြည့်တယ်ဒီ fundamental analysis တွေလုပ်ရတယ် Richard Dennis က technical trader during the interview he had asked Dennis do you trade technically or fundamentally ဆိုတော့ Dennis ကပြောတယ်ဆို we trade technically လို့ပြောတယ် technical ဆိုတာဒီ indicators တွေများသောအားဖြင့်သုံးတယ်ပေါ့ဒီလိုပြောလို့ရတာပေါ့နော် Demaria however was completely bamboozled by the selection process for whatever reason I was selected I don't know if anyone knows why they're selected ငါတော့တဲ့သူ့ရဲ့ဟို recruit လုပ်တဲ့တဲမှာပါသွားတယ်တကြတဲ့လူတွေလည်းဘာကြောင့်ဘယ် reason ကြောင့်ဘယ်လိုပြောရမလဲဘယ်ပေတာကိုသုံးပြီးတော့ဘယ်သူတွေလူတွေဘယ်လိုမျိုးခန့်လိုက်လဲဆိုတာတော့ငါဘယ်သူမှမသိငါလည်းလုံးဝစဉ်းစားလို့မရဘူးငါမသိဘူးပေါ့All in one, the hiring process was far from headhunt precise. လုံးဝတိတိကျကျကြီးဘယ်လိုမျိုးကျွန်တော် company တစ်ခုကနေပြီးတော့ပညာရေးချင်းတွေကြည့်ပြီးတော့အလုပ်ခေါ်တဲ့ပုံစံမျိုးမဟုတ်ဘူး Dennis and Eckhart had no formal training in job recruitment သူတို့နှစ်ယောက်က
job recruitment လုပ်တဲ့နေရာမှာ interview လုပ်တဲ့နေရာမှာလည်းသူတို့formal training လည်းရှိခဲ့တာမဟုတ်ဘူး or in developing question နဲ့ခုနအပေါ်ကမေးခွန်းတွေဆိုတာလည်းသူတို့အရင်တော့ရှိခဲ့တာမဟုတ်ဘူး It was one thing for them to trade and make fortunes, but it was a very different thing to execute the nature versus nurture experiment with live human beings. သူတို့နှစ်ယောက်ကသူတို့ဘာသူတို့ interview လုပ်တယ်သူတို့ကြိုက်ခဲ့သူတို့ခေါ်လိုက်တာပဲတကယ်တော့နောက်တစ်ခုကပါဆိုလို့ရှိရင် okay contract ထိုးရပြီနော်သူတို့လူရွေးလိုက်တဲ့အချိန်မှာသူတို့ contract ထိုးရတယ် total contract ကပါလဲဆိုလို့ရှိရင် strict confidentiality agreement တခုထိုးရတယ် contract က5-year contract 5နှစ် contract ဖြစ်တယ် Dennis ကအချက်အဲ့ဒီ9နှစ်အတွင်းမှာ तू မကြိုက်လို့ရှိရင် तू ချက်ချင်း notice မပေးဘဲနဲ့ပယ်ဖြတ်ပိုင်ခွင့်ရှိတာ student တွေကအကယ်၍ trading account မှာ loss တွေဖြစ်ပေါ်ခဲ့တယ်အရှုံးတွေဖြစ်ပေါ်ခဲ့လို့ရှိရင် they are not accountable သူတို့နဲ့မဆိုင်ဘူးသူတို့တာဝန်ယူစရာမလိုဘူး during the term of the contract ဒီ9နှစ်အတွင်းမှာသူတို့ရဲ့ကိုယ်ပိုင် account ကိုယ့်ပါစပ်ကိုထည့်ပြီးတော့ trade လုပ်လို့မရဘူး Dennis ရဲ့ပတ်စံပဲ trade လုပ်လို့ရတခြားသူအတွက်လည်း trade လုပ်လို့မရဘူး Dennis ပေးတယ် Dennis ရဲ့ပတ်စံပဲ trade လုပ်ရဒီ9နှစ်အတွင်းမှာနော်ဒီ9နှစ်ပြီးတဲ့အချိန်မှာဒီ student တွေအကုန်လုံးက prohibited from disclosing Dennis okay Dennis သင်ပေးတဲ့ training period မှာသင်ပေးခဲ့တဲ့သင်ခန်းစာတွေကိုနောက်ထပ်9နှစ်အထိလူတွေကိုပြောပြလို့မရဘူးဒီ information တွေကိုလူတွေကို disclose လုပ်လို့မရဘူးမပြောပြအောင်ဒီလိုပြောခဲ့အဲ့တော့ January 1984မှာဒီ turtles လေးတွေစပြီးတော့သင်တန်းစတက်ဖို့လုပ်တယ်အဲ့ဒီအချိန်တုန်းက Apple Macintosh ကပထမဆုံးပေါ်ခဲ့တယ်เนาะ WWF မှာဆိုလို့ရှိရင် Hulk Hogan ရဲ့ Iron Shield ဘယ်သူ့ကိုလုပ်ခဲ့တယ်ပေါ့ထားပါတော့ဒါအဲ့ဒီအချိန်တုန်းကဖြစ်ခဲ့တာ The Classroom เนาะဒီမှာစပြောပြီး Dennis ကအဲ့ဒီအချိန်တုန်းကဒေါ်လာ3သိန်းပဲချမ်းသာတယ်သူဆိုလို့ရှိရင်တဲ့အဲ့ဒီ Turtles Day က Dennis စကားကိုနားထောင်မတင်တာနဲ့ No Dennis knew the Turtles were the dumb stump and that the only reason they bought into everything was that he had made 200 million Dennis ကသူ့ကိုယ်သူလည်းသိတယ်ဒီ Turtles တွေငါပြောတဲ့အတိုင်းလုပ်မယ်ငါပြောတဲ့စကားကိုနားထောင်တယ်ငါတင်တန်းကိုလာတက်တယ်ငါရဲ့ကြော်ညာကို response လုပ်ခဲ့တယ်ဆိုတာဒီငါဒီ market ထဲမှာဒေါ်လာတန်း200ရှာနိုင်ခဲ့လို့ငါပြောတဲ့စကားကိုနားထောင်အကယ်၍တနင်္လာနေ့မျိုးမှာ S&P 500ကိုtick 35ခုပြီးတာနဲ့ဝယ်ဆိုလို့ရှိရင် all the turtles would have gone over a cliff to follow the order Dennis ပြောတဲ့အတိုင်းအကုန်လိုက်လို့မသိကြဘူးဘာဖြစ်လို့လဲသူတန်း200ရှာထားလို့ဒီ market ထဲကနေဒေါ်လာတန်း200ရအောင်သူရှာခဲ့One turtle said that when a guy has made 200 million and he says you walk on water people လူတယောက်ကတဲ့ဒီ market ထဲကနေအချိန်တော်လေးအတွင်းမှာဒေါ်လာတန်း200ရှာခဲ့တယ်တဲ့အဲ့ဒီအချိန်မှာအဲ့ဒီလူကြီးကမင်းရေပေါ်မှာလမ်းလျှောက်လို့ရတယ်လို့ပြောလို့ရှိရင်လည်းမင်းယုံပါတဲ့ Okay I can walk on water ဆိုပြီးငါလည်းရှောက်မိပါပဲတဲ့အဲ့ဒီအချိန်မှာလူတွေအကုန်လုံးက emotional bump ဖြစ်နေအဲ့လိုဒီဟာကိုသူကနည်းနည်းလေး exaggerate လုပ်ပြီးပြောပြ The turtles had the same attitude 2 weeks of training consisted of Dennis and Akka Dennis နဲ့ Akka တဲ့သူတို့ရဲ့ training ကဘယ်လောက်လဲတကယ် Dennis နဲ့ Akka သူတို့ဒီ market ထဲကနေဒေါ်လာတန်းကိုယာနဲ့ချီပြီးရှာနိုင်တဲ့ knowledge ကိုဘယ်လောက်ပဲကြာနှစ်ပတ်ပဲကြာသူတို့သင်ပေးလိုက်တယ်နော်အရင်မိုက်တယ်နော်right before the training မတိုင်ခင်မှာ training မတိုင်ခင်မှာ turtles တွေကဗာလဲ welcoming party လုပ်ပေးတယ်တဲ့ Dennis ကလုပ်ပေးတယ်နော် cocktail party လေးလုပ်ပေးတယ် during Christmas holidays နော် The newcomers got a glimpse of what passed for Chicago social sense they had a chance to meet each other တယောက်တွေ့ခွင့်ရတယ်နော်ဒီ party မှာတယောက်နဲ့တယောက်မိတ်ဖွဲ့ခွင့်ရတာပေါ့နော် The first day of training had many feelings the stomach clutch of starting grade school all over again မသိလို့ရှိရင်အခုမှပဲငိုငယ်သူငယ်နဲ့အကြောင်းစားတက်တယ်လို့ပဲအရင်စိတ်လို့ရှာကြတယ် Richard Dennis ရဲ့ William Eckhart ရဲ့ now Dale Delutri ရဲ့ handled the training the same way they had managed the interview ကိုသူတို့စီမံခဲ့တယ်လို့ပဲ training ကိုသူတို့သေချာကောင်းကောင်းလုပ်ခဲ့တယ် On the first day ပထမဆုံးနေ့မှာ you could hear a pin drop ကျမ်းမြင်မှာပင်အကြတန်အစကြားရတယ်လူတွေကစဉ်းစားကြည့်လေဟုတ်တယ်မလားဒီ legendary trader ကြီးတယောက်ကငါတို့လိုဘာမဟုတ်တဲ့သူတွေကိုသူ့ရဲ့ market ထဲမှာဒေါ်လာတန်းကိုရာနဲ့ချီတဲ့ရှာတဲ့နီးလန်းကိုငါတို့ကိုသင်ပေးမယ်ဆိုတော့အကုန်လုံးကစကားမပြောအကုန်လုံးကတိတ်ဆိတ်ပြီးတော့နားထောင်နေကြတယ် Probable excitement was in the air เนาะဒါအဲ့ဒီ classroom ထဲမှာရှိတဲ့ atmosphere ကိုဆိုတာဒီမှာပြောပြတယ် The possibility ဖြစ်နိုင်ကြီး of making money like Dennis เนาะ Dennis လို့ပတ်စံနေရှာနိုင်တဲ့နီးလန်းတွေငါတို့သင်ပေးမယ်ဆိုတော့သူတို့အရန် jack ဖြစ်နေပေါ့ The first hours consist of the Delutri discussing how things would work
procedurally and laying out housekeeping methods for people who had never traded. They get basics they prepare about it. But do man, no, you know, long trade below to get procedure, to get basic foundation to prepare. The first class, but Dennis Namadam, Dennis Mishu. The first day of school. I'm a Mishu. Instead, it was Eka, William Eka got the beer. Through your first lesson about trading strategy, Beijing, Wembley, Beijing, Yamla, but through your first lesson about it. Launch is the challenge of managing risk. What's the first topic? Away young within the risk or Belusi man can't wear Malay Suda through your first lesson. But do the William Akabla they want. Managing risk was not what new traders would assume as a logical starting point. Beijing my Wembley, Beijing my Yamle Sati, Muri, they are Metena, Dame Richard Dennis Yamalau, William Akaji Polare. Ngaro patamazong tayara risk management pyramid how that Eckhart would choose to begin with risk management was the first indication that the turtles were starting an unconventional journey. Tamayoja, Chano Tene Pina Yi and Ruting in a Beijing Wembley, Beijing Yamleti, Harjana. Again, I'm a hope. Tamayoja, Champina Yi, a Diane, 2 Piro, Sare Surau, Tiaulo, Patamazon, Lasingo, risk management as again. Instead of introducing the course with a lecture on making money, lecture page he was laying the foundation for what the students had to do when they lost money. But risk management but foundation trade student turtles foundation lay low bit. That's a below yamlet. A bomber with the name, a bomber with the name, a no pago either. Trick to who win there. Below Passa Shamble with the new. Shown the Shido, Naro, shown a risk of below a nedo pin on long lesura. William Eckhart got first day of lesson ma. Another C&D college. Robert Moss was brought in on several occasions to discuss order execution. Order execution is out there. Market order sheet, pending order sheet. YouTube video machine, no? A few minutes, then order he wanted the class to understand what really was going on in the pit when the orders went in. Okay, go. Order the good daylight with the pit him a body chip on it as well. The turtles with experience quickly realized that Dennis and Eckhart knew far more than they did. Turtles, they are editing lesson to the light here. Dennis and Eckhart, Naruti had Narutin had a Yai Buddhist to Tilea. Michael Vallo, the 3 year, Tenana Diabe. Turtles, Diabe. A lot of the stuff that they were talking about I knew, but I had no idea they weighted some stuff as so much more important. That's why I threw Brian Hati there. Mati Umo there. Time allow a Yeji Manga Madigo, the trading longama, on your motor, the show to Pion Yarinadi there. Time allowed a Yeji Manga Madigo. Mike Shannon, Dr. Turtle Diagabale. In fact, a lot of the system development wasn't Richard Dennis. It was indeed Bill Eckhart. The trading system you developed Richard Dennis got William Eckhart got Bill Eckhart got they both hashed it up between them and they are both certainly responsible for it. To develop located, responsible for it. From a psychological point of view, without Eckhart, there would be no turtles. Richard Dennis William Eckhart machine Tini Ominet turtles they get a yeji there. The risk Belusima can women so that less wasabi get William Eckhart. William Eckhart on the call, Bill Eckhart on the call. No? Bill did a lot of the real math work on developing the systems. William Eckhart then China Jambida. I think he didn't have rich trading genius. Richard Dennis yet genius skill in machine. Which is why I think their discussion he thought the trading genius was the main part where Rich thought the system was the main part. Richard Dennis got trading system got yeji zone lo tweet. Three discussion solution.
Bill Eckert က William Eckert ကပါဘယ်ဟာကိုအရေးကြီးဆုံးလို့ထင်လဲ trading genius ပါရမီပါမှုမပါမှုကအရေးကြီးဆုံးလို့ထင်တယ်အဲ့ဒါကြောင့်မလို့ဒီ experiment ဖြစ်ပေါ်လာတာတဲ့ trading system ဆိုတာပါ trading system တစ်ခုမှာ trading strategy တစ်ခုရှိဖို့လိုမယ်သူရဲ့ risk risk management system တစ်ခုရှိဖို့လိုမယ်နော် trading strategy ဆိုတာဘယ်ဟာဝယ်မလဲဘယ်ဟာရောင်းမလဲဘယ်အချိန်မှာဝယ်မလဲဘယ်အချိန်မှာရောင်းမလဲ risk management ကဘလောက်ဖိုးဝယ်မလဲဘလောက်ဖိုးရောင်းမလဲဘလောက်မြတ်ရင် market ထဲကထွက်မလဲဘလောက် short ရင် market ထဲကထွက်မလဲအဲ့ဒါ trading system တစ်ခုဆိုတာဒါနဲ့ဆိုင်နော် To this day ဒီနေ့အထိမှာဆိုလို့ရှိရင် Eckhart has had a terrific trading career သူအရန်အောင်မြင်တယ် William Eckhart က he's arguably achieved much greater wealth over the long term than Dennis ရေရှည်မှာ Dennis ထက်တောင်ပိုပြီးတော့သူရခဲ့တဲ့ပတ်စံ Dennis ထက်ပိုများတယ်ဘာလို့ Dennis ကတိတ်မကြခဲ့ဘူးသူ Dennis က trading လုပ်ပြီးတော့နောက်ပိုင်းနိုင်ငံရေးလောကထဲဝင်သွားအခုချိန်ကြီးလေသူနိုင်ငံရေးလောကထဲမှာသူရဲ့ hedge fund is nearly 800 million in USD ဒေါ်လာသန်း800ရှိတယ်နော် billion နဲ့ million ဆိုတာရှိမှကျွန်တော် episode 1မှာကျွန်တော်ပြောပြပြပါတယ်နော်ဒေါ်လာသန်း800ဆိုတာဘယ်တော့များလဲ Yet when Eckhart and Dennis first started working together Dennis was the one who has made the fortune trading and Eckhart was the original turtle learning from him ဒါပေမဲ့ဒီ turtle program တွေyou know စခဲ့တော့ Dennis ကအဲ့ဒီတော့ Dennis ကပတ်စံအများကြီးတကယ်ရှာနေတဲ့သူ Eckhart က the original turtle learning ကတော့တည်ယူနေတဲ့သူဒါပေမဲ့နောက်ပိုင်းမှာတော့ Eckhart က Dennis နဲ့ပို့ပြီးတော့ပတ်စံပို့ရှာခဲ့တယ် Dennis ကဘာဖြစ်လို့ဆိုတော့ကျွန်တော်ထင်တာတော့နိုင်ငံရေးလောကထဲဝင်သွားလို့နောက်ပိုင်းသူ trade လုပ်တော့ retire လုပ်သွားတယ် It was clear to Mike Shannon that Dennis had a massive head start over Eckhart in terms of wealth and trading experience နော်ကျောင်းချမ်းသာမှုရော trading အတွေ့အကြုံရောမှာဆိုလို့ရှိရင် Dennis ကတော့ Eckhart ထက်ပိုပြီးတော့ရှေ့ရနေပြီးတော့နေခဲ့တယ် Bill was more inclined at the time to intellectually pursue the concept of trading more so than he was in for a serious financial gain. Bill Eckhart ကနော် William Eckhart ကသူစဝင်တဲ့ဟာသူကဒီသင်္ချာနီးပြည့်သင်္ချာဆရာကိုသင်္ချာနဲ့ PH ပြီးထားတယ်လေသူကသင်္ချာလုံးဝ scientifically pursue လုပ်ချင် intellectually သင်္ချာဒီ market ကို pursue လုပ်ချင်တာအောင်မြင်ဖို့အတွက်ပတ်စံနေအများကြီးရှာဖို့ထက်ကိုဒီလောက် long term မှာရေရှည်မှာဒီဟာကိုသင်္ချာလေ့လာချင်တာနော် Mike Shannon ကသူထင်တာပါ I think Bill probably is worth more အခုဒီစောင်းကြီးရဲ့အချိန်မှာပေါ့နော် Mike Shannon interview လုပ်တဲ့အချိန်မှာ Bill Eckhart က William Eckhart က Richard Dennis ပို့ပြီးတော့ချမ်းသာပြီလို့ငါထင်တယ်တဲ့ဒါသူတို့ရဲ့သူတို့အတွေးတွေပေါ့နော် I think ဆိုတော့ဒါသူတို့ထင်ကြီးတွေပေါ့ The systems သူတို့သင်ခဲ့တဲ့ trading system ဆိုတာဘာလဲဒီမှာပြောခဲ့တယ်နော် strategy ရှိရမယ်ဒါတွေနော်ခုနပြောခဲ့တယ်နော် The trading system worked for us year after year တစ်နှစ်ပြီးတစ်နှစ်ငါတို့တို့အလုပ်လုပ်ပေးခဲ့တယ် We taught some of these systems to others တခြားသူတွေလည်းသင်ပေးခဲ့တယ်အဲ့သင်ပေးတဲ့သူတွေအတွက်လည်း it worked for them အဲ့ဒီလူတွေကနေပြီးတော့တခြားသင်ပေးတဲ့သူတွေကတော့ they manage other people's money and work together သူတို့သင်ပေးတဲ့သူတွေနောက်သင်ပေးတဲ့သူတွေကလည်းနောက်ထပ်နော်ဒီတခြားသူတွေရဲ့ပတ်စံတွေကို manage လုပ်ပေးတယ်အဲ့ချိန်ဒီ profit တွေရတယ်တော့ Average intelligence is enough နော်အရင်အုံနောက်ကြီးအရင်ကောင်းနေကြမလို့တကယ်အရေးကြီးတာပါလေ emotional makeup is more important trade တစ်ခုဝင်လိုက်လို့ရှုံးသွားတယ်နောက်တစ် trade တစ်ခုရှုံးနောက်တစ် trade ကို4-5ခုဇက်တိုက်ရှုံးနေတယ်လူအနေနဲ့ပတ်စံနဲ့ပတ်သက်လာလူတွေကဘာဖြစ်လဲ emotional ဖြစ်တယ်အဲ့ဒီ emotional ကိုသေချာ control လုပ်နိုင်ဖို့ကပို့ပြီးတော့အရေးကြီးတယ်လို့ပြောတယ် It's much easier to learn what you should do in trading than to do it အရန်ကောင်းတဲ့စကားလုံးပဲเนาะဒါ trader တယောက်အနေနဲ့ဆိုလို့ရှိရင်ဒါရင်ထဲကိုထိနေရမယ် It's much easier to learn what you should do မင်းဘာလုပ်ရမယ်ဆိုတာကိုတဲ့လေ့လာခြင်းကပိုလွယ်ကူတယ်တဲ့ဘယ်ဟာထက်လဲ than actually doing it တကယ်ကိုယ်တိုင်ပြုလုပ်ခြင်းထက်တကယ်လုပ်ဖို့ကပိုပြီးတော့ခက်တယ်နော် trading မှာလည်းကျွန်တော်တို့ strategy တစ်ခုရှိတယ် rules တွေရှိတယ်စီမင်းစည်းကမ်းဥပဒေသားတွေရှိတယ်အဲ့ဒါတွေကိုလေ့လာရတာကတကယ် real life market ထဲမှာအဲ့ဒီလေ့လာထားတဲ့ဟာတွေကိုသေချာ apply လုပ်ခြင်းတက်ပို့ပြီးတော့လွယ်ကူတယ်တကယ် apply လုပ်ဖို့ကပိုခက်တယ်ဘာဖြစ်လို့လဲဆိုတော့လူတွေက psychology ရှိတယ်တော့ emotion လူဆိုတာစိတ်ခံစားမှုနဲ့တိစောက်ထားတာလေဟုတ်တယ် emotion တွေ overwhelm ဖြစ်လာလို့ရှိရင်ကိုယ်သင်ထားတဲ့ဟာတွေကတကယ်လက်တွေ့မှာ apply လုပ်ဖို့အတွက်ပိုခက်တယ် Eckhart was saying that as with anything in life most people know what the right thing to do is but fail to do လူတိုင်းအသိကြတာပဲ
လူတွေကဗာလဲငါဘာလို့ရမလဲသိတယ်တရက်ကိုရေ2လီတာနဲ့3လီတာတောင်းရမယ်သိတယ်တရက်ကို8နာရီအိပ်ရမယ်သိတယ်ငါ gym ဆောရမယ်ဆိုတာသိတယ်ငါစာအုပ်ဖတ်ရမယ်ဆိုတာသိတယ်ငါဖျားရှိခိုးရမယ်တရားထိုင်ရမယ်ကိုကျမ်းမာရေးလိုက်စားရမယ်ဆိုတာကိုသိတယ်ဒါပေမဲ့လူတွေကဘာလို့လဲ they fail to do it သူတို့မလုပ်ကြဘူး trading is no different trading ဆိုတာလေအဲ့ဒါလေးနဲ့မကွာပါဘူးအတူတူပဲ Dennis' partner and right-hand man personally learned how hard it was to do the right thing. Rules တွေတော့သင်ပေးမယ်အဲ့ဒီ rules တွေကိုတကယ်လိုက်နာဖို့တကယ်ရောင်းတဲ့အချိန်မှာရောင်းဖို့ဝယ်တဲ့အချိန်မှာဝယ်ဖို့တကယ်လုပ်တဲ့အချိန်မှာဘယ်လောက်ထိခက်ခဲလဲဆိုတာသိတယ်တဲ့သိလာတယ်တဲ့ There was a rate hike and intervention in the currency market နော် forex market ထဲမှာဘာဖြစ်ခဲ့လဲ Not good news for Dennis and Aka သူတို့ position တစ်ခုဝင်ထားတယ်ဒါပေမဲ့ကျွန်တော်တို့ not good news ဆိုတော့ကောင်းတဲ့သတင်းတော့မဟုတ်ဘူးပါလေ Who held large long positions in gold foreign currencies and grain စံစပါးဈေးကွက်ရယ်ရွှေဈေးကွက်ရယ် forex market ထဲမှာသူတို့က buy position တွေဝင်ထားတယ်အကြီးတွေသူတို့ position တွေနော် the market collapsed နော်ဈေးစမတက်ပဲပါလေဈေးကျခဲ့တယ် on the open စဖွင့်တဲ့တည်းကအရင်ပိတ်တဲ့ဈေးအောင်ဖွင့်ခဲ့မယ်ဟိုအောက်ကဈေးမှာပြန်ဖွင့်ခဲ့တယ် Gold opened below the $10 an ounce trading limit limited $10 per ounce below မှာစပြီးတော့ open လုပ်ခဲ့တယ်အဲ့တော့သူတို့ market ထဲထွက်လို့မရတော့ Silver though down sharply was still trading the comics in New York told them they could still trade it so they started selling silver short aiming to profit as it decreased in order to protect themselves over further losses from the gold but they were also concerned the silver might rally decisions had to be made အဲ့ချိန်မှာဆုံးဖြတ်ချက်တွေချရတော့မယ် and fast မြန်မြန်ချရတော့မယ် there was a lot at stake အဲ့တော့ပြောချင်တာကသူတို့ William Eckhart နဲ့ Richard Dennis နဲ့ရွှေနဲ့ forex နဲ့ cryptocurrency pairs နဲ့ grain မှာသူတို့ long position ဝယ်ထားဒါပေမဲ့ market ကစဖွင့်တဲ့အချိန်မှာသူတို့အရင်မတိုင်ခင်ပိတ်ခဲ့တဲ့ဈေးတော့ဟိုအောက်ဆုံးမှာဖွင့်တယ်ပြီးတော့ market ကိုလို့ပြမယ်သူတို့ရဲ့ stop loss order ရဲ့အောက်မှာပြန်ဖွင့်တဲ့အတွက်ကြောင့်သူတို့ထွက်ဖို့အချိန်မရတော့သူတို့ဘာပြောလဲဆိုတော့ the comics in New York told them they could still trade အဲ့မှာသူတို့ဘာလုပ်လိုက်လဲ so they started selling silver အဲ့ချိန်မှာသူတို့က silver ကိုစပြီးရောင်းတယ် aiming to profit as decrease in order to protect themselves against further losses from the gold အကယ်၍ရွှေမှာရှုံးခဲ့တဲ့ရှိတာ hedge လုပ်တယ်လို့ခေါ်တယ်နော်ရွှေမှာရှုံးခဲ့တဲ့အရှုံးတွေကိုပြန်ပြီး cover ဖြစ်အောင်လို့ဟိုဘက်မှာငွေကိုသူရောင်းခဲ့တယ်ဘာလို့ရွှေကဝယ်ထားတာရွှေကဝယ်ထားတယ်ရွှေကအကယ်၍ဈေးမတက်ဘဲနဲ့ဈေးကျခဲ့သည်ရှိတော့ငွေကိုသူတို့ဒီဘက်မှာရောင်းထားတယ် silver ကိုရောင်းထားတယ်ဘာလို့လဲအကယ်၍ gold ကရှုံးခဲ့လို့ရှိရင်ငါတို့ silver နေပြီးတော့ခုနဟိုဘက်ကရှုံးတဲ့အရှုံးကိုပြန်ပြီးတော့ cover လုပ်လို့ရအောင်အဲ့ဒီမှာ Dennis က Eckhart ကိုမေးတယ်ဟဲ့ငါတို့ဘာလုပ်ကြမလဲငါတို့ဘာလုပ်ရမလဲဆိုတော့မေးလိုက်တဲ့အချိန်မှာ Eckhart ကြီးကအဲ့ချိန်မှာတော်တော်ဘယ်လိုပြောမလဲ panic နော်သူကြောက်နေပြီ he's lost control Dennis ကဘာလဲဆို he shorted silver ကိုရောင်းခဲ့တယ် and seconds later it was limit down to a big winner Eckhart enthused in my book there was risk ငါအတွက်တော့တဲ့အဲ့ဒီနေ့က risk လုပ်ခဲ့တဲ့ decision it was the best trade ever because he did it under maximum duress เนาะတကယ်လုံးဝအကြီးမားဆုံးသော pressure အောက်မှာသူလုပ်ခဲ့တာတဲ့ if he hadn't done it သူသာမလုပ်ခဲ့ဘူးဆိုလို့ရှိရင်တဲ့ငါတို့ဒီနေ့မှာဆိုလို့ရှိရင်ငါ bankrupt ဖြစ်နေပြီ by the subsequent slide it go เนาะရွှေမှာငါတို့ရဲ့ position အရင်ငါတို့အကယ်၍အဲ့နေ့က Dennis အဲ့ဒါမလုပ်ခဲ့ဘူးဆိုလို့ရှိရင်ငါတို့ bankrupt ဖြစ်နေပြီပေါ့ဒါပေမဲ့အဲ့လိုကြီးကျွန်တော်တို့ trade လုပ်စရာမလိုဘူးကျွန်တော်တို့ဗာလဲသူတို့လောက် position အကြီးတွေကျွန်တော် trade လုပ်စရာမလိုဘူး small position size တွေကျွန်တော် trade လုပ်လို့ရဒီမှာပြောထားတာ many people can trade small amounts day in and day out and not worry about losing money ကျွန်တော်တို့ trade လုပ်စားလေးမလုပ်တာအဲ့လောက် position အများကြီးတွေနဲ့ risk တွေအများကြီးယူပြီး trade လုပ်တာမဟုတ်ဘူး small amounts နေ့စဉ်အများလေးနည်းနည်းယူမယ်အရှုံးလေးနည်းနည်းစားမယ်ပြီးရင် and not worry about losing money အဲ့တော့ကိုယ့်ရဲ့ ယူတဲ့ risk amount အရင်မများဆိုလို့ရှိရင်ဒါကျွန်တော်တို့ professional trading လုပ်ရရရှိမှာ but as the size of the trading is increased say by 100% their trading decision become more significant and problematic အကယ်၍ကိုယူတဲ့ trade risk တွေကများလာတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ trading decision တွေကမှားလာတယ်ဘာလို့ပတ်စံအရင်တော့ကိုယူတဲ့ risk ကတည်းကနောက်ယူတဲ့ risk ကများလာတယ်ဖြည်းဖြည်းနဲ့များလာတယ်ဆိုလို့ရှိရင်ကိုယူတဲ့ trading decision တွေကမှားတယ် they begin to think about how much they're losing or winning or losing as it becomes harder to keep a level head about trading big
emotions rise to the surface ဘာလို့ကိုယူတဲ့ risk များလာလေလေကိုရဲ့တနေ့တာကို trade တစ်ခုဝင်လို့ရှုံးလို့ရှိရင်ရှုံးတဲ့ amount ပိုများလာလေလေအဲ့တော့အဲ့ဒီအချိန်မှာကိုက in terms of our multiples မတွေးဘဲနဲ့ဟာငါဒီနေ့တော့ငါ iPhone တစ်လုံးရှုံးသွားပြီဒါထားပါတော့ဒီနေ့ trade တစ်ခုဝင်တယ်340ရှုံးသွားတယ်ဟာဒီနေ့တော့ iPhone တစ်လုံးရှုံးသွားပြီဟာဒီနေ့တော့ဟာငါ TV တစ်လုံးပါသွားပြီစတယ်အဲ့လိုမျိုးတွေတွေးနေလို့ရှိရင်ကျွန်တော် emotions တွေမှာဖြစ်လာ will rise to the surface ကျွန်တော် trader တယောက်အနေနဲ့အဲ့ဒီလိုမျိုးအတွေးလုံးဝမတွေးသင့်ဟုတ်တယ်နော်ကိုယ့်ရဲ့ account size များလာတယ်များကိုယူတဲ့ risk ကပတ်စံလည်းများမှာဟုတ်တယ်မလားဆိုကြပါစို့ဒေါ်လာ1000ရဲ့ 2% ဒေါ်လာ200လေဟုတ်တယ်မလားဒေါ်လာ200ဆိုအခုပမာငွေနဲ့ဆို3000နဲ့အတွက်6သိန်းအကယ်၍ဒေါ်လာ3သိန်းနဲ့ trade လုပ်တဲ့သူဆိုလို့ရှိရင်ဒေါ်လာ3သိန်းနဲ့ trade လုပ်တဲ့သူရဲ့ 2% ကဘယ်လောက်ဖြစ်လဲဒေါ်လာ2000ဖြစ်သွားပြီလေဒေါ်လာ1000ဆိုလို့ရှိရင်360ဖြစ်သွားပြီအဲ့တော့ risk ကအတူတူပဲ 2% ပဲဒါပေမဲ့ amount กว่าတယ်အဲ့တော့ကိုက trading လုပ်လို့နောက်ပိုင်းမှာဒီကနေ profit တွေရလာပြီကို account size ကကြီးလာပြီဆိုလို့ရှိရင် risk ကတော့ဟုတ်တယ် 2% ပဲဒါပေမဲ့အဲ့ဒီ 2% ကပေးတဲ့ amount ကကို profit များများရလာတယ်ပိုပြီးကြီးလာမှာနော်အဲ့တော့အဲ့လိုမျိုးကို account size ကြီးလာတာနဲ့အမျှကိုရဲ့ emotion တွေကလိုက်ပြီးတက်လာစရာမလိုဘူးတဲ့မလိုအဲ့လိုမျိုးဆိုလို့ရှိရင်ဒါမှားတယ်ပေါ့နော် Okay, Dennis may have been able to pull the trigger, but that disastrous first year came close to wiping him out. He lost $2 million that first day of November 8 နေ့တရက်ထဲမှာဗာလေသူဒေါ်လာ2သန်းရှုံးခဲ့တယ် It was touch and go for a while. Don't discount the story by saying it's the 2 million this is a game for rich people not me. Is that wrong view? No, မှားတယ်ဒေါ်လာ2သန်းအကြောင်းပြောနေတယ်ဆိုတော့ဒါတကယ်ချမ်းသာတဲ့သူတွေပဲစော့တဲ့ game ငါတို့လည်းမဆိုင်ဘူးလို့မပြောနဲ့ကျွန်တော်ခုနပြောတဲ့အတိုင်း There will always be someone with more or less money than someone else. If you have 100 million, you lose 2 million, that is not a big deal. If you have 50,000 and you lose 1,000, that is not a big deal. Both losses are 2%. Okay? အဲ့တော့စဉ်းစားကြည့်အောင်လူတစ်ယောက်ကမင်းကိုလာပြောတယ်ဟာငါဒီနေ့ဒေါ်လာ2သန်းရှုံးသွားတယ် market ထဲမှာနောက်တစ်ယောက်ကလာပြောတယ်ဟာငါဒီနေ့ဒေါ်လာ1000ရှုံးသွားတယ်ဘယ်သူပိုရှုံးလဲဆိုတာလည်းဘယ်လိုပြောမလဲဘယ်သူရဲ့အရှုံးကပိုကြီးလဲကိန်းဂဏန်းအရပြောမယ်ဆိုလို့ရှိရင်တော့ဒေါ်လာ2သန်းပိုကြီးတာပေါ့ဒါပေမဲ့ trader တယောက်အနေနဲ့သူ့ရဲ့ mindset အရကြည့်မယ်ဆိုလို့ရှိရင်အဲ့ဒီအရှုံးနှစ်ခုလုံးဒီသူ့ account size ရဲ့ 2% ပဲရှုံးတာအဲ့တော့ကျွန်တော်တို့ trader တယောက်အနေနဲ့ကြည့်မယ်ဆိုရင်အတူတူပဲအဲ့မှတ်ထားဖို့လိုတယ်နော်ဒီကောင်ဒေါ်လာ2သန်းရှုံးသွားတယ်ဆိုသူ့ရဲ့ account size ကဘယ်လောက်ဒေါ်လာတန်း100လေတန်း100မှာ2သန်းရှုံးတယ်ဒါ 2% ပဲရှုံးတာဒေါ်လာ9000 account နဲ့စပြီး trade လုပ်တဲ့သူဒေါ်လာ1000ရှုံးတယ်ဆိုတော့လေ is 2% နှစ်ယောက်လုံးကတကယ်တော့အတူတူပဲနော်အဲ့လိုမျိုးတွေးရဖို့လို့ percentage နဲ့ကျွန်တော်တွေးရဖို့လိုတယ်နော် What this means is that only when good trades, not necessarily profitable trades, are consistently made over the long run, the chances of profitable results increase dramatically. သူဘာပြောလဲ trading မှာရှိတယ်နော် good trade နဲ့ bad trade ဆိုတာရှိတယ်နော် good trade နောက်ပြီးတော့ bad trade a good trade ဆိုတာဘာလဲဆိုလို့ရှိရင်ကိုယ့်ရဲ့စီမင်းစည်းကမ်းတွေ trade တစ်ခုမဝင်ခင်ကတည်းကကိုကထားတာ moving average ဆိုလို့ရှိရင် crossover ဖြစ်ရမယ် candle ဆိုလို့ရှိရင်ဒါ morning star ဖြစ်ရမယ် bullish engulfing ဖြစ်ရမယ်စသဖြင့်ကိုယ့်ရဲ့ rules တွေဥပဒေသားတွေရှိအဲ့ဒါတွေအကုန်လုံးကိုလိုက်နာပြီးတော့ဝင်ခဲ့တဲ့ trade က it is a good trade a bad trade ဆိုတာဘာလဲဆိုလို့ရှိရင်စီမင်းဥပဒေသားထားတော့၄ခုရှိတယ်၄ခုမှာ၃ခုပဲလိုက်နိုင်နောက်ဆုံးတစ်ခုမလိုက်နာထားဘူးမလိုက်နာထားဘဲနဲ့ market ထဲကိုစီမင်းဥပဒေသားတွေကနေသွေဖီပြီးတော့ဝင်ခဲ့တဲ့ trade က it is a bad trade good trade နဲ့ bad trade ရှိတယ် okay အဲ့တော့ good trade တိုင်းက good trade လုပ်တိုင်းအဲ့ဒီ good trade တိုင်းက profit ရမယ်လို့လောကကြီးမှာအာမခံချက်မရှိဘူး bad trade တစ်ခုဝင်ပြီးအဲ့ရနေပြီး profit ရသွားတယ်ဖြစ်နိုင်တယ် good trade ဝင်ရဲ့သားနဲ့ profit မရပဲဆုံးရှုံးသွားတာလည်းဖြစ်နိုင်တယ်ဒါမှ तू ဘာပြောတာဆိုအရင်အရေးကြီးတဲ့ဟာတစ်ချက်ပြောတာပါလဲဆိုတော့Only when good trades, not necessarily profitable trades, are consistently made over the long run. ရေရှည်မှာ good trades တွေလုပ်ဖို့လိုတယ်အဲ့ဒီ good trades တိုင်းဟာ
အမြဲတမ်း profitable trades တွေဖြစ်နေစရာမလိုဘူးတဲ့ The chance of profitable results increase dramatically အကယ်၍ good trades တွေအမြဲတမ်းလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ profit ရနိုင်တဲ့ရလဒ်တွေက chance ကပို့ပြီးတော့တဖြည်းဖြည်းနဲ့ပို့ပြီးတော့ increase ဖြစ်လာမယ်နော် a bad month တချို့လာရင်ရှုံးတဲ့လာရင်ရှိ a bad quarter ဆို3လတစ်ခါ a bad quarter or even a bad year doesn't mean much in the ရေရှည်မှာဆိုလို့ရှိရင် good trades တွေအမြဲတမ်းလုပ်ရေရှည်မှာ a bad month တို့ a bad quarter တို့ a bad year တို့အရေးမကြီးဘူးရေရှည်မှာ good trades တွေလုပ်ခြင်းအပြင်နောက်ဆုံးနောက်စီကြလို့ရှိရင်profit ရမှာဒါကိုပြောချင်တာ Dennis and Aka had that real world of making money figured out တကယ်ပြင်ပတကယ် real လောကကြီးထဲမှာပတ်စံဘယ်လိုရှာရမလဲဆိုတာသူတို့နှစ်ယောက်ဒီတကယ်ချင်းနှစ်ယောက်က solution ကိုရှာပြီးသွားပြီ Their philosophy သူတို့ရဲ့စိတ်ပညာအတွေးခေါ်တွေ and rules သူတို့စီမင်းစည်းကမ်းတွေ taught in the turtle classroom ဒီ turtle တွေကိုဒီစာသင်ခန်းထဲမှာသင်ပေးတဲ့ rules တွေ philosophy တွေအားတဲ့ were the equivalent of a 2-week seminar on how to fly a plane without ever getting in the plane ဘာနဲ့သွားတူလဲဆိုလို့ရှိရင်ဒီနှစ်ပတ်အတွင်းမှာသင်ပေးတဲ့ဒီအသိပညာတွေကဆိုလို့ရှိရင်တဲ့လေယာဉ်မြန်ပေါ်မတက်ဖဲနဲ့လေယာဉ်မြန်တစ်စီးကိုဘယ်လိုမောင်းလို့ရလဲဆိုတော့သင်ပေးရတယ်တူတူပဲတဲ့ဟုတ်တယ်လေ training ကိုတစ်ခါမှမလုပ်ဘူးဒါပေမဲ့ training မှာဘယ်လိုအောင်မြင်အောင်လုပ်မလဲသူတို့လိုမျိုးတော့ကမ္ဘာအကောင်းဆုံးလူတွေဘယ်လိုလုပ်အောင်လဲဆိုတော့သင်ပေးရတယ်အတူတူပဲတဲ့အဲ့တော့ဒါ chapter 3ပြီးသွားပြီ chapter 4အရန်အရေးကြီးတယ်သူတို့ရဲ့ဒီ market ကိုချိန်ကပ်ဖို့ philosophy ဖြစ်တယ်next episode တွေကြာမှာပြောမယ်ဒါပေမဲ့အခုစိတ်ဝင်စားတယ်ဆိုလို့ရှိရင်အခုနအပေါ်မှာမေးထားတဲ့မေးခွန်းလေးဘယ်နှခု19ခုလားမသိဘူးအဲ့ဒါလေးကို comment မှာကျွန်တော်ဖြေပေးခဲ့ကျွန်တော်တက်ဒီ episode နဲ့မဆိုင်ဘဲတက်ဗီဒီယိုလေးတစ်ခုကျွန်တော်လုပ်ပြီးတော့YouTube မှာကျွန်တော်တင်ပေးပါမယ်အားလုံးကျေးဇူးတင်ပါတယ်good night ပါ